အားလုံးမင်္ဂလာပါခင်ဗျာကျွန်တော်ရဲ့တက္ကနီကယ် YouTube channel အနေနဲ့အားလုံးပြန်လိုက်ပြီးကြိုဆိုလိုက်ပါတယ်ခင်ဗျာเนาะအဲကျွန်တော်ဒီနေ့မိတ်ဆွေတို့ကိုအဲဒီအကြောင်းအရာလေးရတော့ဒီ 2D ပေါ့နော် 2D ကျွန်တော်အာဒီအပူးပေါ့နော်အပူးလာတိုင်းကျွန်တော်တို့အပူးထွက်တိုင်းကျွန်တော်ဗာထိုးရမှာလေဆိုတာကိုအဲဒီဗီဒီယိုလေးမှာကျွန်တော်ကအစာဆုံးရှင်းပြ ayım ပါဒီဗီဒီယိုလေးမှာကျွန်တော် 2D ဒီအပူးထွက်တဲ့အတိုင်းကျွန်တော်ဒီဖုန်းလာတိုင်းထိုးမှာဆိုရင်အဲချိန်ဒီပေါ့ပေါ့မှာပေါ့နော်ချိန်ဒီမပေါ့မြဲလို့ကျွန်တော်ကတော့ ဟုတ်တရားလေးလုတ်ပြထားတဲ့အဲ့ကြောင့်ကျွန်တော်ကကြုံကြည့်တယ်ကျွန်တော် 2D အပူထွက်လာတိုင်းကျွန်တော်ဒီဖော်မြူလာလိုက်နဲ့ကျွန်တော်တို့မိတ်ဆွေတို့ကိုထိုးမယ်ဆိုရင်တရားလေးပောက်ပါပါเนาะအဲ့တော့ကျွန်တော်ကဒီဗီဒီယိုလေးမှာ 2D အပူထွက်လာတိုင်းဘယ်လိုထိုးရမလဲဆိုတော့ကိုမိတ်ဆွေတို့အတွက်ရှင်းရှင်းပြီးတော့ဒီဗီဒီယိုလေးမှာအကုန်လုံးရှင်းပြပေးထားဗျာဒါကြောင့်ဗီဒီယိုလေးကိုအသာဆုံးတရားလေးကြည့်ရှုပေးပါဗျာဒါမှမကြော်ပဲနဲ့ကြည့်ရှုပေးပါပြီးတော့ဗီဒီယိုလေးကို Like တစ်ချက်နှိပ်ထားပေးပါเนาะ Channel လေးလို့ Subscribe မနှိပ်ရသေးလို့ရှိရင် Subscribe button လေးကိုတရားတစ်ချက်နှိပ်ထားပေးပါအောင်ဗျာเนาะအဲဆိုကျွန်တော်ဗီဒီယိုလေးဆက်လိုက်ကြအောင် ကဲအ okay, ားလုံးကိုဗီဒီယိုလေးနဲ့ပြတော့အားလုံးပြန်လိုက်ပြီးကြုံဆုံလိုက်ပါပြန်ပြန်ရပါတော့ကျွန်တော်ဒီဗီဒီယိုလေးမှာကျွန်တော်ခေါင်းစဉ်လေးကိုကျွန်တော်ဘယ်လိုတက်ထားတာဆိုရင်ကျွန်တော်ဒိုင်းကိုအတာစီးစော်ကစားနှိဆိုပြီးကျွန်တော်ခေါင်းစဉ်လေးတက်ထားတယ်ပြီးလို့ရှင့်အောက်မှာကကျွန်တော်ဒီတက်တတာဖော်မြူလာဆိုပြီးခေါင်းစဉ်လေးတက်ပေးထားတယ်တက်တတာဖော်မြူလာဆိုတာကျွန်တော်ဒီအပူဒီဆဲလောက်ကနေပြီးတော့ကြားတဲ့အတိုင်းမေးစွဲလို့ထိုးရမယ့်ကဏ္ဍကိုကျွန်တော်ဒီဗီဒီယိုလေးမှာဖော်မြူလာနဲ့အစင်လိုက်ရှင်းပြပေးမယ်เนาะအဲ့တော့ဗီဒီယိုလေးကိုဆက်ကြည့်နေအသာဆုံးကြည့်ရှုပေးပါဗျာတော့ကဲနံပါတ်1နေရာကျွန်တော်ဒီမှာဒီမော်ဒန်နဲ့ အဲကျွန်တော်ဒီမော်ဒန်နဲ့ကျွန်တော်အင်တာနက်ရယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာ9နိုင်ခွင့်နဲ့2နာရီအဲ့ဒါလေးကိုမေးစရာတစ်ချက်ကြီးတတ်ပေါ်လို့မယ်အဲ့ဒါကဗာလဲဆိုရင်မေးစရာလွယ်လွယ်လေးပဲဒါကဟိုဘယ်လိုပြောမလဲကျွန်တော်ဒီ 2D အဲ့မှာပဲပါရပေါ့နော် 2D အဲ့မှာပဲပါတယ်အဲ့ဒီက 2D အဲ့မှာပါတယ်ခဏမဖြစ်တဲ့အဲ့ဒီကခဏကဗာလဲဆိုကျွန်တော်ဒီမှာ9နိုင်ခွဲရှိမယ်အဲပြီးလို့ရှိရင်မေးစရာဒီမှာ 9နိုင်ခွဲရှိမဲ6နိုင်ခွဲရှိမဲပြီရင်ဒီမှာရှိတဲ့ဒီမော်ဒန်ရှိမဲကျွန်တော်အင်တာနက်ရှိမဲမော်ဒန်ရှိမဲအင်တာနက်ရှိမဲအဲ့ဒီကဟာလူမိတ်ဆွေတို့ဒီရနေပြီတော့ဒီချက်ကြီးလိုက်အောင်မယ်နော်ကြီးလိုက်အောင်မယ်နေမိတ်ဆွေတို့ကဒီအပူကဏ္ဍထွက်စင်တားမိတ်ဆွေတို့အားလုံးလုပ်လိုက်ရအဒါ 2D app မိတ်ဆွေအကုန်လုံးပါရနော်အဲ့တော့မိတ်ဆွေတို့ကဒီချက်ဟိုအဆင်ပြေပါမယ်ဆွေဒီ 2D app ကကဏ္ဍလေးယူမိတ်ဆွေတို့ဒီချက်လာရောက်ကြည့်ရှုပေးပါနော်ကဲဘီယိုလေးရနဲ့ကျွန်တော် total share message ပို့ပြီးနှားရဲသွားလိုက်မယ်ဟုတ်ကဲ့ဒါမှတက်အနေနဲ့ကျွန်တော်တက်တက်အပူပေါ့နော်တက်တက်အပူတွေ့တဲ့အတိုင်းထိုးရမယ်ခဏကျွန်တော်ပြပြရမယ်တက်တက်အပူမှာဆိုရင်ဒီ6နိုင်ခွဲမှာပဲဖြစ်ဖြစ်7နိုင်မှာဖြစ်ဖြစ် message တို့ကဒီ internet မှာတက်တက်အပူတွေ့လိုက်တယ်ပေါ့နော် internet မှာတက်တက်အပူဆိုတော့ message ဒီ6နိုင်ခွဲနဲ့ဒီဒီ7နိုင်မှာ internet မှာဆိုတော့ဒီနေရာပေါ့နော်ဒီနေရာမှာ message တို့ကဒီအပူတွေ့တက်တက်အပူတွေ့တဲ့အတိုင်း message ထိုးရမယ်ခဏပို့တက်တက်အပူထွက်ပြီးတိုင်းမှာထိုးရမယ်ခဏပေါ့နော်တကယ်အဲ့ဒါဆိုရင် message တို့ internet မှာတက်တက်အပူ တွေ့တဲ့တိုင်မိတ်ဆွေတို့မော်ဒမ်ရဲ့နောက်ကကနန်ကိုမော်ဒမ်ရဲ့ကနန်နဲ့လုံးကိုပောင်းရမှာနော်။ကမော်ဒမ်ရဲ့ကနန်နဲ့လုံးကိုပောင်းပြီးတော့မိတ်ဆွေတို့ကပောင်းပြီးတော့ပါဝါကိုတချက်ရှူလိုက်ရမှာဗျာနော်။အဲဆိုမိတ်ဆွေတို့ကနန်နဲ့လုံးကိုပါဝါကနန်ယူပြီးတော့မိတ်ဆွေတို့ရဲ့ကကနန်ကိုကျွန်တော်တို့ကဟိုထိတ်ဆီးလို့သတ်မှာဗျာ။ကြဲဆိုမိတ်ဆွေတို့ကမော်ဒမ်နောက်ကကနန်နဲ့လုံးပောင်းမယ်ဆိုမော်ဒမ်အုံးမှာ တဲလေးကြာခဲ့တယ်ဗျာတလီတာဥမာဖြစ်ပါလားတလီမဟုတ်ပါဘူးမဆို25ကြာရင်လည်းမဆိုတည်ရမ်းမယူပါဘူးเนาะတဲလေးကြာခဲ့ချက်အဲဒီကတလီကိုကျတော်တို့ပေါင်းမယ်တဲလေးရဲ့ပါတော့ငားငားရဲ့ပါပါဆိုတော့ကျွန်တော်3ရအောင်ယူလိုက်မယ်အဲဒီက3ကိုထည့်စီထားပြီးတော့မိတ်ဆွေတို့ကဒီ ထက်ဆီးထားပြီးမိတ်ဆွေတို့ထိုးလိုက်မယ်ဆွေမိတ်ဆွေဒီကြပောက်ပါလိမ့်မယ်ဒါကတော့မိတ်ဆွေတစ်တက်အပူးထွက်ပြလိုက်ဖြစ်ဖြစ်တစ်တက်ကိုမော်ဒန်နက်မတွေ့တာဖြစ်မိတ်ဆွေတို့ကအဲလောက်ကမှာကမော်ဒန်နှလုံးပောက်မယ်ပြီးအဲနှလုံးကိုပါဝါပြောင်းမယ်အဲဒါကပါဝါထက်ဆီးပြီးအားလုံးထိုးလိုက်မယ်ဆွေမိတ်ဆွေတို့ကပောက်ပြီပေါ့နော်ဒါကတော့ကျွန်တော်မိတ်ဆွေတို့ပြပပြတယ်ကနံပါတ်1အနေနဲ့တစ်တက်အပူးထွက်ပြတိုင်းတစ်တက်အပူးမော်ဒန်မှာဖြစ်ဖြစ်အင်တာနက်မှာဖြစ်တွေ့တိုင်းမိတ်ဆွေတို့ပြပပြတယ်ပါမိတ်ဆွေတို့နောက်တစ်ခုကြည့်မယ်ဆိုရင်မိတ်ဆွေတို့နောက်တစ်ခုအကြော်ကျွန်တော်ဗာလဲဆိုရင်ဒီဟောပါနော်ဒီ နံပါတ်နှစ်အနေနဲ့ဆ uh, က်သွင်းမယ်ဆိုရင်အင်တာနက်ပါနော်အင်တာနက်မှာနှစ်နှစ်ကြာတိုင်းဖြစ်ဖြစ်မိတ်ဆွေတို့ကဒီနှစ်နှစ်အပူထည့်ပေးရမှာဖြစ်ဖြစ်ထိုးရမှာကကျွန်တော်ဒီမော်ဒမ်ရဲ့အနောက်ကကနံကိုပါဝါချင်းလိုက်ရင်ရပါပြီဗျမော်ဒမ်ရဲ့အနောက်ကကနံပါဝါချင်းရပြီဆိုတော့ကဘာလို့လဲဆိုရင်နှစ်နှစ်အပူထည့်ပေးတိုင်းမှာမိတ်ဆွေတို့ကမော်ဒမ်ရဲ့ကနံမှာခါရှိခဲ့တာကဥပမာ6လို့မိတ်ဆွေတို့ကရှိခဲ့ရင်ပဲထား shift ဆိုတဲ့ခနံတလုံးက shift ရကနံတလုံးကို떼ယူလိုက်မယ်။နောက်ကကနံတလုံးကို power ချိမ့်မယ်။ဥပမာ shift shift 9ညအောင်မရှိဘူး။1နဲ့ဆိုလေ1ဆိုတဲ့ခနံတလုံးကို떼ယူလိုက်မယ်။နောက်ကကနံတလုံးကို2ဆိုတဲ့ခနံတလုံး power ချိမ့်မယ်။ဥပမာဒီကျွန်တော်ဒီဒီမှာပြင်ပြပေးရတာကကျွန်တော်69လို့ခနံတလုံးကိုဥပမာယူလိုက်တယ်ပေါ့နော်။အဲဒါဆို model ရဲ့ခနံတလုံးက69ဆိုတော့6ကိုတလုံးယူထားမယ်။떼ယူထားလိုက်မယ်။ပြီးရင်9ကိုကျတော့ power ချိမ့်။9ရဲ့ power က4။အဲဒါက9 9 power ချိမ့်နေရတဲ့ခနံတလုံးနဲ့ shift ရကနံ ဆိုນາရှိရကနံတလုံးကိုမိဆွေကကက်လိုက်မှဆိုရင်တကွက်ထဲဖြစ်မယ်။အဲဒီကတကွက်ကိုမိဆွေတဲ့တာထူရင်မိဆွေပေါက်ပါပြီ။ဒါရောနိမ့်နိမ့်အုပ်ထွက်လိုက်မှဖြစ်ပဲ။နိမ့်နိမ့်ကြားထဲမှာဖြစ်မိဆွေထိုးမယ်ခဏမှာ။ဒါရောဥမာကျွန်တော်မော်ဒယ်နေရာမှာကကျွန်တော်တိနိမ့်ဆိုရင်လည်းတုတ်ကိုခနံတလုံးထားမယ်။နှစ်ကိုပေါက်ပါချင်း။အဲဒီကနှစ်ရဲ့ပေါက်ဝင်တဲ့ဆီရဲ့တိနိမ့်ပေါင်းပြီးတော့မိဆွေထိုးလိုက်မှဆိုရင်ဒါထဲတလုံးနဲ့တကွက်ထဲပါ။အဲလိုဆိုရင်မိဆွေတရားပေါက်ပါပြီ။ဒါရော နေနေဘူ ouais calves calves pues, းထွက like ်ပြီးတာဖြစ်ဖြစ်နေနေကိုအင e ်တာနက်မှာကြားနေမှာဖြစ်ထိုးရမယ်ခဏမှာကြည့်နှစ်ပြလို့ရှယ်မယ်ဆီနံပါတ်၃နံပါတ်၃မှာထုံးနေတိုင်းမယ်ဘာလဲဆိုဒီ၃၃အပူဘာလို့၃အပူကြားနေမှာဒီ၃အပူမှာကြားဘယ်လိုလဲဆိုတော့မော်ဒမ်မှာပဲတွေ့တွေ့အင်တာနက်မှာတွေ့တွေ့ကျွန်တော်ဒီ9နိုင်ခွဲမှာမိတ်ဆွေတို့က၃၃အပူတွေ့လိုက်ပြီဆိုတော့ねထိုးရအောင်အများကြီးမရှိဘူးခဏငါး10ခွက်ပဲရှိပါတယ်အဲဒီက၃၃အပူမိတ်ဆွေတို့မြင်လိုက်ပြီဆိုတော့ねတုံညာနောက်ပိတ်ကိုမိတ်ဆွေတို့တုံညာနောက်ပိတ်နဲ့မတုံညာနောက်ပိတ်နဲ့ အကုန်လုံးထိုးချလိုက်ပါဗျာကဲအဲ့ဆိုတော့ဒုံညာတော့ပြည့်နေထိုးမယ့်ခဏကပိုင်းလေး10လုံးရှိပဲဒုံညာ3ဒုံညာ1ဒုံညာ2ဒုံညာ3ဒုံညာ4ဒုံညာ5ဒုံညာ6ဒုံညာ9ဒုံညာ8ဒုံညာ9ဒုံညာဆိုပြီး10လုံးရှိတယ်။အဲ့ဒါကဗာလေးဆိုရင်3 3တွေးလိုက်တယ်နော်3 3တွေးလိုက်ရင်ထိုးမယ့်ခဏကအဲ့ဒါက10လုံးပါ3 3တွေးပြီးဆိုတော့မဲဆွေတို့ကရဲရဲကြီးဒီကိန်းတော့မထိုးလိုက်ပါဒါဆိုရင်မဲဆွေတို့ဒီကြောက်ပတ်ပါလိမ့်မယ်ဗျာနော်အဲ့ဒါကတော့နံပါတ်3အနေနဲ့ပြပြပါပြီလားနံပါတ်3ပြမဲဆွေဆက်သွားမှာနံပါတ်က4 ကဲနံပါတ်လေးမှာကျွန်တော်မိတ်ဆွေတို့လေးလေးအပူပေါ့နံပါတ်၄၉၀တိုင်းပဲလေးလေးအပူတွေ့တိုင်းထိုးရမှာကလေးလေးအပူကိုမိတ်ဆွေတို့ကမော်ဒမ်မှာပဲတွေ့တွေ့အင်တာနက်မှာပဲတွေ့တွေ့၁၂နာရီခွန်မှာမိတ်ဆွေတွေ့တွေ့ည9နာရီမှာပဲတွေ့တွေ့မိတ်ဆွေတို့ထိုးရမယ့်ခဏန်းက၅ထိပ်စီအနေနဲ့မိတ်ဆွေတို့ထိုးပြရမယ်၅ထိပ်စီအနေနဲ့ထိုးပြရမယ်ခဏန်းတွေက၅တင်၅နိ၅၃ခဏပြီးတော့၅၆၅တောင်ညအထိပေါ့နော်အဲ့ဒါကခဏဆယ်လုံးကိုထိုးမှာဆိုမိတ်ဆွေတို့ကပေါက်ပါလေဒါအရောဘာလဲဆိုတော့လေးလေးအပူကြာပြီးတိုင်းမှာ ဖြစ်ဖြစ်လေးလေးကိုပဲမှာပဲတွေ့ဒီမျိုးဆိုထိုးပြမယ်ကနန်းဆက်กว่าပဲဖြစ်ပါတယ်ဒါဆိုတော့ဒီကြဘပပလေးပဲဗျာနော်ကဲလေးလေးပြည့်နံပါတ်5နံပါတ်5ကထုံးစံတိုင်းပဲနံပါတ်5ဆိုတဲ့တိုင်းပဲ99အပူကိုမြင်တဲ့အတိုင်းထိုးเอามาပါဗျာနော်99အပူကြတော့မိတ်ဆွေဘယ်လိုလဲဆိုရင်အင်တာနက်မှာ99အပူတွေ့တဲ့အတိုင်းမိတ်ဆွေတို့က9နာရီခွန်ပါတွေ့ဒီ9နာရီမှာပဲတွေ့ဒီထိုးအာမေကနန်းကဘယ်လိုလဲဆိုရင်မော်ဒန်ကနန်းကိုတစ်ချက်သွားကြည့်မယ် อินเทอร์เน็ตမှာကတော့ကျွန်တော်99ကတော့ကြာထားတယ်ဗျာเนาะကဲဆိုမော်ဒယ်ကရန်မှာတစ်ချက်ကြည့်လိုက်မယ်။ဒီဘက်မှာဆိုရင်ကျွန်တော်မော်ဒယ်ကရန်ကို36နဲ့ဥမပြပြပေးထားတယ်။36နဲ့ဥမပြပြပေးထားတယ်။အဲဒီကမော်ဒယ်ကရန်ရဲ့နောက်ကကဏ္ဍက26။အဲဒီကကဏ္ဍကို6ယူထားပြီးတော့နောက်ကိုနောက်မှာထားပေးရမယ်။အဲဒီကနောက်မှာထားပေးရမှာကသူ့ရှိရဲ့ကဏ္ဍကကျွန်တော်အင်တာနက်မှာရှာခဲ့တယ်99အပူပေါ့နော်။အဲဒီက9တစ်လုံးကိုပါဝါပြောင်းမယ်။ပါဝါ99ဆိုတော့9တစ်လုံးကိုပါဝါပြောင်းတော့3ညဆိုပြီးရတယ်။အဲဒီက3ညကို ကောပြီးတော့ရှိရင်၈00ရှိခဲ့တဲ့ငါးတလုံးတော့ကာမှာကျွန်တော်တို့မော်ဒမ်အနောက်ကကနက်တလုံးက6ဆိုတဲ့ကနက်ဖြစ်တော့6ဆိုတဲ့ကနက်တလုံးကိုကျွန်တော်တို့အဲ့ဒီကဟိုအင်တာနက်ကရခဲ့တဲ့ကနက်ပါဝါတလုံးတော့800ကနက်တလုံးကတ်ပြရမယ်အဲ့ဒါဆိုကတ်ပြရမယ်ကနက်နှလုံးဖြစ်သွားပြမယ်เนาะအဲ့ဒါကတော့ကျွန်တော်ညမော်ဒမ်မှာ3 6လို့ဖြစ်ခဲ့လို့ရှိမှာ3 6မှာဖြစ်နေ3 0ဆိုလဲကျွန်တော်တို့ခုံကိုဒီနောက်ကယူပြရပါဘောเนาะအဲ့ဒါဆိုရင်ကျွန်တော်ဒီမှာ အင်တ uh, pues so ာနက nah, <uch for> <ely> ်မှာက99 899ကိုကျွန်တော်ပါဝါချိတ်လိုက်တာက၃ညလိုရရှိပါတယ်။အဲဒီက၃ညဆိုတော့ရရှိတဲ့ဖြစ်တဲ့အတွက်၃ညရဲဆွမ်းနာ6ရဲ့မော်ဒယ်က36ဆိုတော့ပြေနောက်ကကနေတက်လုံးကိုယူအောင်ပြတော့6ဆိုတော့ကနေတက်လုံးကိုကတ်မယ်ဆိုရင်၃6ပေါ့နော်။အဲဒီကအင်တာနက်မှာကကျွန်တော်ဒီမှာ9တက်လုံးဂျန်ခဲ့တယ်ပေါ့နော်။အဲဒီကနောက်ကကနေတက်လုံးကိုချိတ်တာကပါဝါရတယ်။အဲဒီကကနေတက်လုံးပါဝါနဲ့6နဲ့ကတ်တော့၃6။6ရဲ့ကနေတက်လုံး9ကျတော့တက်ကတ်မယ်။တက်ကတ်မဆို9 6။ဒီကလေးလူမိတ်ဆွေတို့က99အပူတွေ့လိုက်တယ်မိတ်ဆွေတို့9အပူအကို ကိ S <S ုခ <t> ွဲမှာတွေ့တယ်အနားမှာတွေ့တယ်ပြီးလို့ရှိရင်နောက်နိုင်မှာတွေ့တယ်မဲဆီတို့ကဒီဒီတွက်စင်အတိုင်းပဲယူပြီးတော့မဲဆီတို့ကငန်းနှလုံးပဲအဲ့ဒီကငန်းနှလုံးဖြစ်ခဲ့လို့ရှိရင်96နဲ့36ကိုမဲဆီတို့ထိုးပေးရမယ်အဲ့ဒီကငန်းနှလုံးထိုးလို့ရှိရင်အဓိကထိထားမှာကအားပြီးတော့ထိုးပါအားပြီးထိုးမှမဲဆီတို့ပတိရှားပေါက်ပါလိမ့်မယ်ဗျာနော် okay ဒါကတော့မေးစရိုးပြုတ်ပစ်လိုက်ငါးငါးနံပါတ်၅အတိုင်းပဲငါးငါးအပူကြာလိုက်မယ်မေးစရိုးဒီချစ်ချင်အတိုင်းလေးထိုးမယ်ဆိုရင်မေးစစ်တရားပတ်ပါလိမ့်မယ်သင်တိုင်းပဲငါးငါးပြည့်လို့ရှင်မေးစစ်ဆက်သွားမှာကဗားလဲဆိုတော့6 6မှာကြာတော့အလွယ်ကူကူနီးလေးပဲဗျာဗားလဲဆိုတော့6ပူ66ပူတွေ့တိုင်းမေးစရိုးမော်ဒမ်မှာပဲတွေ့တယ်အင်တာနက်မှာတွေ့တယ်၉ခွဲမှာပဲတွေ့တယ်မေးစရိုး၄နိုင်မှာပဲတွေ့တယ်မေးစရိုးထိုးရမှာက၃၄၅၆၇ဆိုတဲ့ကုနံကလုံးကိုအပိခွေလိုက်ပြီးခွေပြီးတော့ထိုးလိုက်အေချာပေါက်မေးစရိုးပေါက်လိမ့်မယ်ဒါအရတော့ကျွန်တော်ဒီကနံ ကတော့လုံးဝကွက်တိအတိုင်းဖြစ်ပါလိမ့်မယ်ပြေနော်။ကတော့ internet မှာတွေ့တဲ့ဖြစ်ဖြစ်အမော်ဒမ်မှာတွေ့တယ်ကိုးခွေမှနှလိုက်ပါလို့တွေ့တယ်မျိုးဆိုလို66အုပ်တွေ့ရဥစားနဲ့2456ကိုအပီးတာခွဲလိုက်ရပေါက်ပြီ။ကြည့်အဲ့ဒါဆိုတော့6ဆိုတဲ့ကိန်းလေးလို့66ပြီးတော့ပြီးခုနံပါတ်ခုမှာရတော့00အပူပေါ့နော်။ခုကန်းကိန်းတိုင်းမှာ00ပူ။00ပူဆိုရင်မိတ်ဆွေတို့ ခုကမှာပူကမော်ဒန်တဲ့ internet မှာဆိုကက်ရက်ကကျွန်တော်တို့ဒီမှာ73မနော်7က3ကက်ရက်ဆိုတော့ကျွန်တော်ဒီဒီကြားတဲ့ဟာပေါ့နော်ကက်ရက်ကိုပြောတာအဲ့ရကကနတဲ့လုံးကကျွန်တော်73ထားမှုမရှိလို့တွေးခဲ့လို့73တော့မဟုတ်ဘူးမရှိလို့အများစုဟိုဟိုတွေးမှာဆိုရင်တော့ကျွန်တော်ဒီဟိုသူ့ပါတဲ့အတိုင်းမနော်73လေးဖြစ်ချင်းဖြစ်မဲ့ချက်တော့73မဟုတ်ဘူး75 25 45အဲ့လိုဖြစ်ချင်တဲ့ကိန်းတိုင်းဖြစ်လိမ့်မှာဒါပေမဲ့မရှိလို့ကျွန်တော်ဒီတော့ဥမှပြပစ်တာ73နဲ့ပြပေးမယ်73ဆိုပါဆိုအဲ့ဒီကခွန်ခွန်ကြတော့ခွန်တလုံးကိုကျွန်တော်တို့ပါဝါယူလိုက်မယ်ပါဝါယူခွန်ရပါဝါည ခွန်ရဲပါဝါနှစ်အဲဒီကခွန်ရဲပါဝါနှစ်ကိုမိတ်ဆွေတို့ဆွနာရှိဟိုကက်ရက်ကကနန်းနဲ့ကတ်လိုက်လို့ရှိရင်မိတ်ဆွေတို့ခွန်ခွန်အပူကြတယ်မှာခွန်ခွန်တွေ့တယ်မှာထိုးမယ်ကနန်းဖြစ်သွားလိမ့်မယ်ဒါဆိုရင်တော့ခွန်ပါဝါချိနာကနှစ်ဆိုရယ်ကနလုံးလေးရတယ်တကယ်လို့မိတ်ဆွေတို့ကက်ရက်ကနန်းတက်သုံးမဟုတ်ဘူးတချောက်ဆိုနဲ့တချောက်နဲ့ကက်မယ် ဒီမှာဆိုတော့13နဲ့ပြပြထားတာဖြစ်တဲ့တယ်13ကိုမေဆုကပ်အောင်က2နဲ့ကပ်ပြအောင်ဖြစ်တဲ့တယ်2 1 2 3ဆိုပြီးခဏနေလုံးအဲ့ဒီခဏနေလုံးကိုလည်းထိထားပြအောင်ပါလဲဆိုတော့အာထိုးပြရမယ်ပြအာထိုးပြမေဆုအဆင်ပြေလိမ့်မယ်ဒါကတော့ကျွန်တော်မေဆုကိုခွန်ခွန်ကြားတိုင်းမှာမေဆုထိုးရမယ်ခဏနေမှာဖြစ်ပါတယ်ခွန်ခွန်ပြီးရင်ကျွန်တော်စက်ကြည့်တော့မှာပါလဲရှစ်ရှစ်ရှစ်ဆိုတော့ဒီဘူးကိုမေဆုပေးမှာဖြစ်တွေ့တွေ့6နှစ်ကောမှာတွေ့တွေ့ကျွန်တော်8နှစ်မှာတွေ့တွေ့မော်ဒမ်မှာတွေ့တွေ့အင်တာနက်မှာတွေ့တွေ့မေဆုကရှစ်ရှစ်ဘူးတွေ့လိုက်ဆိုတော့မေဆု1356 ကိုဆိုရယ်ခဏလေးကိုအပီးခွေပြီးတော့ထိုးချလိုက်ပါဒါဆိုတော့တေချာပါပေါက်ပါလိမ့်မယ်ပြည်နော်ဒါကတော့၈၈ဆိုတော့ခဏတလုံးတိုင်းပဲနံပါတ်၈မှာက၈၈တွေ့လိုက်ရင်ပေါက်ဖို့အဓိမဲ့ဆီ1360ကိုအပီးခွေထိုးပါဆိုတော့ဖုံလာလေးဖြစ်ပါတယ်ပြီး၈၈ပြီးတော့မဲဆီနောက်တစ်ခုကပါလဲဆိုတော့ကိုကိုးမှာကြတော့ကိုးကိုးဗောနောကိုးကိုးအပူးလို့ခေါ်အောင်ဗောနောကိုးဆိုရယ်ခဏလိုက်မယ်ကိုးကိုးအပူးကိုတွေ့လိုက်တိုင်းမှာမဲဆီလို့ကဘယ်မှာတွေ့တွေ့ပေါက်မှာတွေ့တွေ့နဲ့ခက်မှာတွေ့တွေ့ဘယ်မှာတွေ့တွေ့နောက်ဆက်နေတာတွေ့တွေ့ကျွန်တော်တို့ အာ72ကမှာတို့တည်နေတာနာမည်တို့မေးစိုးထိုးရမယ်ခဏန်းကငွေစင်ကြီးလိုက်အပူးလို့စင်ပြပါငွေစင်ကြီးလိုက်အပူးကြီးရပါလေဆိုရင်ကျွန်တော်ဒီပါဝါပူးရေနက်ခတ်ပူးရေတဲပူးရေဆိုပြီးသုံးမျိုးရှိရယ်အဲ့ဒီကတဲပူးသုံးမျိုးကိုမေးစိုးငွေစင်ကြီးလိုက်စင်လဲဗောနောငွေစင်ကြီးလိုက်စင်မှာဆိုရင်ခဏန်းကပါဝါပူးမှာ10လုံးရှိမြဲနက်ခတ်မှာ10လုံးတဲပူးမှာ10လုံးဆိုတော့မေးစိုး30ပေါ့နော်30ရှိလိမ့်မြဲအဲ့ဒီက30ကိုမေးစိုးတဲထိုးလိုက်သိကြအောင်ပတ်ပါလိမ့်မြဲဒါအရိုးကိုကို ပူးတွေ့တိုင်းပါเนาะကိုကိုပူးတွေ့တိုင်းမှာထိုးရမကန်းနေနေများလေ30ဖြစ်သွားလိမ့်မယ်ပြည်ဗျာ30ထိုးရလိမ့်မစုံမြဲကိုကိုပူးမှာပဲဒီကဏ္ဍများပါတခြားကဏ္ဍနေမှာတော့မိတ်ဆွေတို့ကဏ္ဍနေနေလိမ့်နေထိုးရမှာပဲเนาะကဲကိုကိုပူးကတော့မိတ်ဆွေတို့ကဏ္ဍများရွှေတဲ့အတွက်ဟိုထိုးရတဲ့အခါမှာချစ်ချင်ထိုးပြပါဗျာเนาะကဲအဲဆိုကိုကိုအပူးပြီးသွားပြီဆိုရင်နောက်ဆုံးကျန်တာဘာဖြစ်မလဲ။တုံညာတုံညာအပူးတုံညာတုံညာပူးမှာဆိုတော့တုံညာတုံညာအပူးမိတ်ဆွေတို့ကတွေ့လိုက်မြင်လိုက်ပြီဆိုတဲ့မိတ်ဆွေတေးကြလေ။တုံညာတုံညာအပူးတွေ့လိုက်ပြီဆိုတဲ့တုံညာ ပါပါကို၅တာပတ်လိုက်ပြန်။တုံညာပေါ့အောင်ပါလေ၅။အဲဒီက၅ဟုတ်တာပတ်ချလိုက်ဆိုသေချာပေါက်ခဏပတ်ပါလိမ့်မယ်။ဒါတော့တုံညာနှလုံးတွေ့တိုင်းမော်တာမှာပဲတွေ့တွေ့အင်တာနက်မှာပဲတွေ့တွေ့မိဆို၁၀မိနစ်ခွဲမှာပဲတွေ့တွေ့၄နာရီမှာပဲတွေ့တွေ့မိဆိုတော့တုံညာပါဝါ၅ဟုတ်တာပတ်ပြီးထိုးချလိုက်။ဒါဆိုသေချာပေါက်မရှိတော့ခဏပေါ့ပါလိမ့်မယ်ပြ။အဲဒါဆိုဒါကတော့ကျွန်တော်မိတ်ဆွေဒီဗီဒီယိုလေးမှာပြပါပြတော့ခါဒါပဲလဲဆိုရင်ကျွန်တော်တို့တုံညာတုံညာအပူအနှီးကိုကိုအပူတီမိတ်ဆွေတို့ဒီ ချစ်ချင်ပြီးထုတ်ဖို့တော့မနချစ်နေထုတ်ဖို့တော့မို့ဒါဖုံလာလိုက်ဆိုတော့မပြောတာတေချာပေါက်ပေါက်ဖို့တော့ရာခိုင်နှုန်းရမ်းများပါတယ်ဒါကတော့တုံညာတုံညာနဲ့ကိုကိုတို့ဒီမှာဆီထိုးပြရမယ်ခဏထွက်စင်လေးပဲဖြစ်ပါတယ်ပြေကဲဒီဗီဒီယိုလေးမှာတော့ဒီလောက်ပါပဲပြေနောက်ဗီဒီယိုမှာအားလုံးနဲ့တွေ့ပြန်လည်ဆုံတွေ့ကြပါအောင်မြေပြေကဲဒီဗီဒီယိုလေးတိုင်းမှာမိတ်ဆွေတို့ထိုးပြအမြဲတမ်းပေါက်ကြပါစေပြေကဲနောက်ဗီဒီယိုမှာအားလုံးနဲ့ဆုံတွေ့ကြမယ် channel လေးကို subscribe တရားတစ်ချက်နှိပ်ထားပေးပါအောင်ဘုပိုင်ပါ